Hey, welcome back everybody. What I'm going to do first is I just want to explain to you what we're going to do in each of these videos. So the video to coach and see my below Sapi looks on Domlay, so how an English So I'm going to cover one, sometimes two books at a time. So the catalyzation to my sound to sound, the mammotion na sound video to Kuma, Piodome. And so what I'm going to do with every book is first I'm going to give you a title for the book. So Robona, but also needed to my Sasam to cool since the Saturday solution, Eddie Sa Sasam ye, Gounson, Biome. Just so that it kind of helps you remember what the book is about. So I don't know, Bono, Beijing up here, all these Sasam solution, but John would dig up your list with how Bobinale and when you put up to it. And then we'll often take time to look at the historical background of the book. Piloshin, tomorrow a chink to Domina or tomorrow Eddie Sasam, or not Sasam here, Eddie Sasam here that Tade. The reason that is really important is because the Bible, it's meant for us, but it was not written to us. So Bapulo Eddie Yao, Tipuya, now can the Majan will Tipuya to Yiji the less solution, did the Martins, the Sasam, the Chos Sasamia solution, to know tomorrow to Hitake that we made any chain of solution through Titan Yipi to Titan Shia today. So let me explain what I mean by that. Oh, okay, to my solutionales to help you done. Okay, so for example, when books of the Bible were written, a real person was writing it to a real group of people. So Robon the Majan Sasam, Bonos, Sasam Negujita Kama, the Lugani Pidoma, Mangan, the Lugani Pidoma Lucio, the editing machine Lucio, and they had real problems and real struggles. Pidoma Adi Sasam Yita Tima solution, through my Gable through Junkanyan Ha, Kakeni Yapetanari Shide. They had a different culture than us. Piloshin, Eddie Chema solution, through the Jinjimu solution, and tomorrow Jinjimu Rene, Puepiare. So the more that we can understand about what life was like for them, then when we read the Bible, it'll make a little more sense to us. So that's I'm not going to Eddie, through a chain Kadonga, through Jinjimu, through knock on the mango tomorrow, Bobiroma, Tishi Lily, Bobinale Lily, tomorrow Pianelli, Patakama, tomorrow Japan, don't you put into Bui Legubate. So that's my purpose in taking time to give you the important historical background each time. So, Bona di Yaga, tomorrow the Gale chain you beat on my di Bona, now can the mind on Lila Yat, you accepted it. So we'll talk about the historical background. I'll make sure you understand the main idea of the book. So Bona tomorrow Nene Chinene you beat on my di Sasam Danye, the now can the mind on lady who built on my Pilushi, the Sasam to Sound Chinsi Dima, do a diga solo, do it dig up your Jam Yaga Palace, how, Nale the Boba on, and then for each book, I'm going to highlight at least one, sometimes more, at least one character and nature of God, one aspect of Him. Piroma, South of Chinsi, Sasan to Kuchinsi Dama solution, and Nason to cook the Kadaja and Nakubono, and I met Nason to cook, Pianakin at the boat about Paya Pitchin, Piabadules, Rehane Patapi. Now, here's where the work comes in for you. So Robona, the Chema, the Mashit, the no dirty, the Zagalon Yamlare. I will include a link to a handout here with this video. So Robona, the video ne do bona, the no Kurai Guyu Yare, the Hadid Mas, Payme. And so for every book, when we're looking at God's character and nature, I want you to ask 3 questions. So Robona, the Sasam Ma, tomorrow the Paya Kitchen, the Botaba, Paya, and how Gia Karaima solution, thing will make Tonku Macy do that. First of all, we want to ask, how do we see this aspect of God's character and nature? How do we see it in the Bible? So Robona, but also make her solution, the Majan Sao Patekama, the Sasango Patekama, Paya pitch in the Botaba, Payaga Balu, Piano, Pitales, Yago, Timbulu, Okay, and so that's great. We've seen something true about God, but then we want to go deeper with it. Thing Manabo, the Galutan tomorrow, Paya, Balu, Piano, Pitales, how me and Bibi, 2 solution, anyhow, to get let to general what him a blue. So then I want us to ask, why is it important that God represent this
this part of his character and nature. ပြီးလို့ရှိရင်နောက်ထပ်မေကွန်းတစ်ခုအနေနဲ့ပေါ့နော်ဒီစာဆောင်ထဲမှာဒီကျမ်းစာထဲမှာပေါ့နော်ဖခင်ကဒီလိုဖခင်မျိုးဖြစ်တယ်ဆိုတဲ့ဟာကိုဖော်ပြရခြင်းကဘာကြောင့်မလို့အရေးကြီးတာလဲဘာကြောင့်အရေးပါနေတာလဲဆိုတဲ့ဟာကိုမေးမယ် And then we want to ask, how have I seen this in my own life? ပြီးလို့ရှိရင်နောက်ဆုံးမေခွန်းအနေနဲ့ပေါ့နော်ဖခင်ကဒီလိုဖခင်မျိုးဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်ကျမတို့ရဲ့ဘဝထဲမှာဘယ်လိုမျိုးမြင်တွေ့ခဲ့ပြီးပြီလဲ And if you guys will do this with us and also on your own, I promise it will start to work this deeper into your life and it'll become more real to you. ဆိုတော့ကျမတကယ်ယုံကြည်ရဲ့တင်တို့တွေပေါ့နော်ကျမတို့နဲ့အတူတူတော်လကောင်းတင်တို့ကိုပိုင်အချိန်မှတော်လကောင်းဒီအရာကိုတကယ်ပဲအချိန်ယူပြီးတော့မှလက်တွေ့လုပ်မယ်ဆိုလို့ရှိရင်ဒီအရာကဒီတမန်ကျမ်းစာတင်တို့အထဲမှာအသက်ဖြစ်လာမယ်ပြီးတော့မှတကယ်ကိုပို့ပြီးတော့မှဖခင်ရဲ့ကောင်းမြတ်ခြင်းကိုသိလာမှာဖြစ်တယ် So my heart and my prayer for you is that on your own, who God is will start to become bigger and more beautiful to you. ဆိုတော့ပေါ့နော်ကျမရဲ့ဒီဟာလောက်ရချင်းရွေချက်ကျမရဲ့နှလုံးသားဟာပါလဲဆိုလို့ရှိရင်တင်ကိုယ်တိုင်ပေါ့နော်ဖခင်ကဘယ်လိုမျိုးဖျားဖြစ်တယ်လဲဆိုတဲ့အရာဒီဟာကိုလက်တွေ့ကျင့်သုံးပြီးလက်တွေ့လှုပ်ဆောင်ခြင်းအဖြစ်ဖခင်ရဲ့ဖြစ်ခြင်းသဘောတဘာဝကိုပို့ပြီးတော့မှမြင်လာဖို့ပို့ပြီးမြင်တွေ့လာဖို့ရန်အတွက်ဖြစ်တယ် Okay, and then okay, so I'll give you a title, I'll give you some background. ဆိုတော့တင်ကိုကျမပေါ့နော်စာဆောင်တိုင်းအတွက်ဒီခေါင်းစဉ်ပေးမယ်ပြီးလို့ရှိရင်ဖခင်ရဲ့သဘောတဘာဝအကြောင်းပြောမယ် We'll look at God's character and nature. ပြီးလို့sorry ခုနကျန်ခေါင်းစဉ်ပေးမယ်ပြီးလို့ရှိရင်ဒီ background နောက်ခံတမန်အကြောင်းပြောမယ်ပြီးလို့ရှိရင်ဖခင်ရဲ့သဘောတဘာဝပေါ့နော်ဖခင်ဘယ်လိုမျိုးဖျက်ဖြစ်တယ်လဲဆိုတာပြောမယ် And then also, two more things. We're also going to look at God's redemptive plan in each book. ပြီးလို့ရှိရင်နောက်တစ်ခုရှိပါသေးတယ်အဲ့ဒါပါလို့ဆိုရှင်စာဆောင်တိုင်းမှာကျမတို့ဖခင်သခင်ဤရွေးနှုတ်ကယ်တင်ခြင်းဂတိတော်ပေါ့နော်အဲ့ဒီဟာကိုလည်းကြည့်သွားမှာဖြစ်တယ် So that's that idea of how does this book point ahead to Jesus. ဆိုတော့ပေါ့နော်ဒီဟာကဘာလို့ဆိုလိုတာလဲဆိုလို့ရှိရင်ဥပမာကျမတို့လေ့လာနေတဲ့ဒီစာဆောင်ဟာဆိုလို့ရှိရင်ယေရှုကိုဘယ်လိုမျိုးညွှန်ပြနေတယ်လဲဆိုတဲ့ဟာကိုလေ့လာခြင်းဖြစ်တယ် And then for every book, I'm going to give you at least one timeless truth. ဆိုတော့ပြီးတော့မှပေါ့နော်စာဆောင်တိုင်းအတွက်အနည်းဆုံးတော့တစ်ခုပေါ့နော်ဒီအချိန်အကန့်အသတ်မရှိမှန်ကန်တဲ့အမှန်တရားတမန်တရားပေါ့နော်အဲ့ဒီဟာကျွန်မပေးမယ် Now, what do I mean by timeless truth? ဆိုတော့ပေါ့နော်ခုနပြောသလိုအချိန်အကန့်အသတ်မရှိမှန်ကန်သောတမန်တရားဆိုတာဘာလို့ဆိုလိုတာလဲ A timeless truth means it is true for all times. ဆိုတော့အဲ့ဒီဟာဘာလို့ဆိုလိုတာလဲဆိုတော့အချိန်တိုင်းအတွက်မှန်ကန်နေတဲ့တမန်တရား It was true 2,000 years ago. လွန်ခဲ့တဲ့နှစ်ပေါင်း2000ကလည်းမှန်တယ် It's true today. ယနေ့ဖြစ်ပျက်နေတဲ့ကာလမှာလည်းမှန်တယ် It'll be true 2,000 years from now. ဆိုတော့ဒီနေ့ကနေစပြီးနောက်နှစ်ပေါင်း2000ကြာတိတက်အောင်လည်းအဲ့ဒီတမန်တရားမှန်ကန်နေအောင်မယ် It's true in Asia. ဘောနော်ဒီအာရှနိုင်ငံမှာလည်းအမှန်တရားဖြစ်တယ်လို့ It's true in America. အမေရိကမှာလည်းဒီအမှန်ကန်တယ် It's true in every culture. ဆိုတော့ဒီယဉ်ကျေးမှုတိုင်းနေရာတိုင်းအတွက်မှန်ကန်တဲ့တမန်တရားကိုဆိုလိုတာဖြစ်တယ် Okay, so it's a timeless truth. အဲ့ဒီဟာကိုကျမတို့ကဒီအချိန်အကန့်အသတ်မရှိမှန်ကန်သောတမန်တရားလို့ခေါ်တယ် Now again, it's not enough just to know the timeless truth. ဆိုတော့ထပ်ပြီးပြောပြရစီအဲ့ဒီဟာပေါ့နော်ဒီအချိန်ကန့်သက်မရှိမှန်ကန်တဲ့ဒီတမန်တရားအကြောင်းကိုသိရုံနဲ့မလုံလောက်သေးဘူးနော် We need to work it in. We need to learn how to apply it to our life. ဆိုတော့တကယ်ပဲအဲ့ဒီဟာကိုသိပြီးတော့မှကျမတို့ရဲ့ဘဝအသက်တာထဲမှာဘယ်လိုမျိုးလက်တွေ့လက်ရှောက်အသက်ရှင်ကျင့်သုံးရမလဲဆိုတဲ့ဟာကိုအဲ့ဒီအပိုင်းကိုလည်းသွားဖို့ရအတွက်လိုအပ်တယ် Because the goal of Bible study, and specifically this Bible study, the goal is application. ဆိုတော့ပေါ့နော်ကျမတို့ဒီတမန်ကျမ်းစာလေ့လာရခြင်းရဲ့ဒီပန်းတိုင်ရည်ရွယ်ချက်အထူးသဖြင့်ဒီကျမတို့လုပ်နေတဲ့ဒီတမန်ကျမ်းစာလေ့လာခြင်းဟာဆိုလို့ရှိရင်ရည်ရွယ်ချက်ကကျမရဲ့ဘဝအသက်တာထဲမှာလက်တွေ့လိုက်လျှောက်ကျင့်သုံးဖို့ရအတွက်ဖြစ်တယ် We want the Word of God to get inside of us and to change us. ပြီးတော့ဖခင်ရဲ့နှုတ်ကပတ်တော်တမန်တရားကိုကျမတို့နှလုံးသားထဲမှာခံယူပြီးတော့မှအဲ့ဒီဖခင်ရဲ့နှုတ်ကပတ်တော်တမန်တရားကကျမတို့ကိုပြောင်းလဲစေဖို့ရအတွက်ဖြစ်တယ် Okay, so with every timeless truth, we're going to ask 3 questions about it. ဆိုတော့ပြီးတော့မှပေါ့နော်ဒီအချိန်အကန့်အသတ်မရှိမှန်ကန်တဲ့ဒီတမန်တရားကနေပြီးတော့မှကျမတို့မေးခွန်း 3 ခုမေးမယ် We're going to ask, how does this truth rebuke me? ဆိုတော့ပေါ့နော်ပထမအချက်ကဘာလဲဆိုဒီအမှန်တရားဒီတမန်အချိန်အကန့်အသတ်မရှိမှန်ကန်တဲ့တမန်တရားကကျွန်တော်ကိုဘယ်လိုမျိုးကျွန်တော်အပြစ်ကိုဘယ်လိုမျိုးဖော်ပြနေတယ်လဲ How does this truth heal me? ဘ
ပြီးတော့မှဒီမှန်ကန်တဲ့ဒီတမန်တရားကကျွန်တော်ကိုဘယ်လိုမျိုးအနာငြိမ်းချမ်းပေးတယ်လဲ And how does this truth heal me? Or did I say heal? Yes. Equip. How does this truth equip me? ဆိုတော့နောက်ဆုံးတစ်ချက်ကပေါ့နော်ဒီမှန်ကန်တဲ့အကန့်အသတ်မရှိမှန်ကန်တဲ့တမန်တရားဒီဟာကိုသိချမ်းပြီးဒီရာကကျွန်တော်ကိုဘယ်လိုမျိုးပို့ပြီးတော့မှကရိယာတစားပလာအနေနဲ့တက်ဆင်ပေးတယ်လဲပို့ပြီးတော့မှ yeah Okay, so I'm going to walk you through that part. I'm going to help you think through that a little bit, and then I also want you to do that on your own. ဆိုတော့အဲ့ဒီဟာကိုကျွန်မပေါ့နော်ဒီမှာတင်တို့နဲ့အတူတူလှုပ်ဆောင်သွားမှာဖြစ်တဲ့ပေါ့နော်ကျွန်မကူညီပေးမယ်ပြီးတော့မှတင်တို့ရဲ့ကိုယ်ပိုင်အခြေအနေမှာလည်းတင်တို့ကိုယ်တိုင်လုပ်ခွင့်ရအတွက်ဖြစ်တယ် So we're going to do that for every single book in the Old Testament. ဆိုတော့အဲ့ဒီရောက်ကိုကျွန်မတို့ဒီဓမ္မဟောင်းကျမ်းတပုတ်စာဆောင်တိုင်းကိုလေ့လာသွားတဲ့အခါတိုင်းမှာကျွန်မတို့လုပ်သွားမယ် And my heart and my prayer is that not only will you just learn the Bible better, but you're going to be changed as a result of it. ဆိုတော့ကျွန်မရဲ့ဒီပေါ့နော်ဒီလှုပ်ဆောင်ရခြင်းရည်ရွယ်ချက်ကျွန်မရဲ့နှလုံးသားတကယ်မြင်ချင်တဲ့အရာကပါလဲဆိုလို့ရှိရင်တင်တို့ဒီစာဆောင်ဓမ္မဟောင်းတစ်ခုလုံးကိုလေ့လာသွားဒီတိုင်းပြီးသွားတာပဲမဟုတ်ဘဲနဲ့စာဆောင်တိုင်းကိုအသေးစိတ်တကယ်လေ့လာပြီးတော့မှကိုယ့်ရဲ့နှလုံးသားထဲမှာကိုယ့်ရဲ့အသက်တာထဲမှာတကယ်ပဲလက်တွေ့လက်လျှောက်အသက်ရှင်ခွင့်အတွက်ဖြစ်တယ် Okay, so with that, let's get started. ကဲအဲ့ဒီဟာအဖြစ်ကဲဒီနေ့စကြရအောင် Okay, welcome back, everybody. ကဲအားလုံးပဲပြန်လည်ကြိုဆိုပါရစေ In this session, we are going to look at the book of Genesis. ဆိုတော့ဒီ session မှာဆိုလို့ရှိရင်ကျမတို့ဒီကမ္ဘာဦးကျမ်းအကြောင်းကိုလေ့လာသွားမှာဖြစ်တယ် But actually, before we even look at Genesis, I want to give you some background that's actually going to apply to the first 5 books of the Bible. ဆိုတော့ဘောနော်ကျမတို့ဒီကမ္ဘာဦးကျမ်းကိုစပြီးတော့မှမလေ့လာခင်မှာကျမဘောနော်ဒီနောက်ခံသမိုင်းကြောင်းလေးနည်းနည်းပြောပြမယ်ဒီနောက်ခံသမိုင်းကြောင်းလေးဟာဆိုလို့ရှိရင်ဒီဓမ္မဟောင်းရဲ့ပထမစာဆောင်5ခုလုံးအတွက်အသုံးဝင်တယ် Often we refer to the first 5 books of the Bible as the law. ဆိုတော့ဘောနော်အဲ့ဒီပထမဒီကမ္ဘာဦးကျမ်းကနေပြီးတော့မှဆက်သွားပြီးတော့5ဆောင်ဘောနော်အဲ့ဒီဓမ္မဟောင်းရဲ့ပထမစာဆောင်5ဆောင်ဟာဆိုလို့ရှိရင်ပြည့်ညတ်တရားကျမ်းတွေအဖြစ်ကျမတို့သိကြတယ် Okay, so Moses wrote these books down for a group of people, and we want to find out who those people are and why he wrote these books. ဆိုတော့ဒီစာဆောင်တွေဟာဆိုလို့ရှိရင်မောရှေကနေပြီးတော့မှဒီလူစုတစုစီလူမျိုးတစ်မျိုးအတွက်ရေးခဲ့တာဖြစ်တယ်ဒါကြောင့်မလို့အဲ့ဒီမောရှေရေးခဲ့တဲ့အဲ့ဒီလူမျိုးစုတွေဟာဆိုလို့ရှိရင်ဘယ်သူလဲဘယ်လိုလူတွေကိုရေးခဲ့တာလဲဆိုတဲ့ဟာကိုကျွန်တော်ရှာဖွေကြမယ် Remember, I had told you already about how important it is to understand a little bit more about the culture of the people receiving these letters. ဆိုတော့တင်တို့မှတ်မိလားပေါ့နော်ကျွန်မပြောခဲ့တယ်ဒီနောက်ခံသမိုင်းအကြောင်းကိုလေ့လာဖို့နားလည်ဖို့ရတဲ့တိတ်အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်အခါသူတို့ယဉ်ကျေးမှုအဲ့ဒီလူမျိုးတွေမှာရေးခဲ့တဲ့စာဆောင်ဖြစ်နေတဲ့အတွက်အဲ့ဒီအရာကိုသိဖွင့်အတွက်ရေးကြည့်တယ် Okay, so this background that I'm giving you now actually applies to the first 5 books of the ဆို Bible. တော့ဒီနေ့ပေါ့နော်အခုကျွန်မပေးမယ်ဒီနောက်ခံသမိုင်းအကြောင်းဟာဆိုလို့ရှိရင်ဒီဓမ္မဟောင်းကျမ်းရဲ့ပထမဦးဆုံးသောစာဆောင်5ဆောင်လုံးအတွက်အကျုံးဝင်တယ် Okay, so who is Moses writing these books down for? ဆိုတော့ကဲစာရေးသူမောရှေဟာဆိုလို့ရှိရင်ဒီစာဆောင်ကိုဘသူတွေအတွက်ရေးခဲ့တာလဲ Okay, if you listened to the overview, the Old Testament overview, then you remember that God's people Israel, they were in slavery in Egypt. ဆိုတော့တကယ်လို့သင်ကပေါ့နော်ဒီဓမ္မဟောင်းကျမ်းရဲ့ဒီခြုံငုံလေ့လာခြင်းဗီဒီယိုကိုကြည့်ခဲ့မယ်ဆိုလို့ရှိရင်သင်မှတ်မိပါလိမ့်မယ်ဒီမောရှေဟာဆိုလို့ရှိရင်ဒီဖခင်ရဲ့လူမျိုးတွေဖြစ်တဲ့ဒီဣသရေလလူမျိုးတွေအတွက်သူဒီစာတွေကိုဒီစာဆောင်ကိုရေးခဲ့တာဖြစ်တဲ့ပြီးရှင်ဖခင်ဒီဣသရေလလူမျိုးတွေဟာဆိုလို့ရှိရင်အီဂျစ်မှာကျွန်ခံနေရတဲ့သူတွေဖြစ်တယ် Okay, so God has delivered them out of Egypt and they're in the wilderness. ဆိုတော့ဖခင်ကသူ့ရဲ့လူမျိုးတွေကိုဒီကျွန်ဘဝကနေပြီးတော့ကဲနှုတ်ခဲ့ပြီးတော့မှအခုသူတို့ဒီတေကန္နရာမှာရှိနေတဲ့အချိန် And now Moses is writing down this account of their history to give to them. ဆိုတော့အဲ့ဒီအချိန်မှာမောရှေဟာဆိုလို့ရှိရင်အဲ့ဒီအရာတွေအားလုံးဖြစ်ပျက်ခဲ့တဲ့အရာတွေအားလုံးကသူချရေးပြီးတော့မှသူတို့ကိုပေးဖွင့်ရတဲ့ဖြစ်တယ် So it's that first and probably the second generation that has come out of Egypt. ဆိုတော့ဘောနော်ကျွန်မတင်တဲ့ဒီပထမမျိုးဆက်နဲ့ဒုတိယမျိုးဆက်ပေါ့နော်ဒီအီဂျစ်ကနေထွက်လာတဲ့ဒီမျိုးဆက်နှစ်ဆက်တွေအတွက်ဖြစ်တယ် Okay, so now let me tell you a little bit about their mindset. ဆိုတော့ဘောနော်ပြီးတော့မှသူတို့ရဲ့ဒီဘောနော်သူတို့ရဲ့ဒီတွေးခေါ်မှုစဉ်းစားပုံသူတို့ရဲ့ mindset အကြောင်းနည်းနည်းပြောပြမယ် Okay, they have been slaves for 400 years. သူတို့တွေကဘောနော်ကျွန်ဘဝကိုရောက်နေတာနှစ်ပေါင်း400ကျော်နေပြီ That is going to affect
their mindset and the way they view the world. So အဲ့ဒီအရာကသူတို့ရဲ့ဒီပေါ့နော်တွေးခေါ်ပုံစဉ်းစားပုံပြီးလို့ရှိရင်သူတို့ရဲ့ပြုမှုလုပ်ဆောင်တဲ့ပုံတွေအဲ့ဒီအရာတွေပုံမှာတွားပြောမှအကျိုးသက်ရောက်မှုရှိတယ် Okay, so first at this point they have no written account of their history. ဆိုတော့ဒီအချိန်မှာဆိုလို့ရှိရင်သူတို့ရဲ့သမိုင်းအကြောင်းနဲ့ပတ်သက်ပြီးတော့မှချရေးထားတဲ့အရာတွေဘာမှမရှိသေးဘူး Because they've been in Egypt for 400 years, that means they've been surrounded by Egyptian culture and Egyptian gods. ဆိုတော့သူတို့တွေဟာအီဂျစ်ပြည်မှာနှစ်ပေါင်း400တိုင်400ကျော်တိုင်အောင်ပေါ့နော်ကျွန်ဖြစ်လောက်ခံနေရတဲ့ဘဝဖြစ်တဲ့သူတို့ရဲ့နဘေးမှာဒီအီဂျစ်ယဉ်ကျေးမှုတွေလွှမ်းမိုးနေပြီးလို့ရှိရင်အီဂျစ်တွေကိုကိုယ်တဲ့ဖျားတွေအဖြစ်သူတို့တွေကလွှမ်းမိုးနေတယ် They're poor. ပြီးတော့မှသူတို့တွေကတကယ်ကိုစီးရင်နှုံချတယ် They have been oppressed. ပြီးတော့မှတကယ်ကိုဘလို့နင်းချပြီးတော့မှဆက်ချင်းခံရတယ် They don't actually have, if they have been slaves for 400 years, they don't have their own work ethic. ဆိုတော့ပြီးတော့မှသူတို့တွေကနှစ်ပေါင်း400ကျော်ကျော်တိုင်အောင်ဂျုံဘဝဂျုံဖြစ်နေတဲ့အတွက်သူတို့စီမှာသူတို့ကိုယ်ပိုင်အသိဉာဏ်နဲ့လုပ်တဲ့ဒီကိုတောင်းတိစိတ်အဲ့လိုမျိုးတွေလည်းမရှိဘူး Every morning when they wake up, they don't go to work because it's valuable or because they want to. They do it because they have to. They're slaves. ဆိုတော့ဘောနော်ဥမာဖြစ်ဆိုလို့ရှိရင်သူတို့မနဲ့အေးရနိုးလာတယ်သူတို့အလုပ်သွားတယ်ဒါပေမဲ့သူတို့သွားချင်လို့သူတို့အလုပ်ကိုသူတို့ကြိုက်လို့မဟုတ်ဘူးသူတို့သွားရမှာမလို့သွားကိုသွားရမှာမလို့သွားတာဖြစ်တယ် They do what they're told to do. ပြီးတော့မှသူတို့ကလုပ်ဖို့ရန်အတွက်ပြောတဲ့အရာကိုပဲလုပ်တယ် Okay. At this point, they have no land, ဆိုတော့ဒီအခြေအနေမှာဆိုလို့ရှိရင်သူတို့မှလည်းဘာမှပိုင်ဆိုင်တဲ့နယ်မြေမရှိဘူး no government, သူတို့ကိုအုပ်ချုပ်တဲ့အစိုးရတွေမရှိဘူး no economy, ပြီးတော့မှစီးပွားရေးလည်းဘာမှမရှိဘူး no national identity. They don't know who they are as a nation. ပြီးတော့မှသူတို့စီမှာကိုယ်ပိုင်နိုင်ငံသူတို့ဘလို့လူမျိုးလဲဆိုတာသူတို့မသိဘူးသူတို့ကိုယ်ပိုင်သူတို့ရဲ့ဒီနိုင်ငံပေါ့နော်လူမျိုးဆိုမှမရှိဘူး No agriculture. ပြီးတော့မှစိုက်ပျိုးရေးတွေလည်းမရှိဘူး They don't have a social system. ပြီးတော့မှသူတို့စီမှာဒီမှာလူမှုပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်တဲ့ပုံစံတွေလည်းမရှိဘူး And the list goes on and on. ပြီးတော့မှဆက်သွားမယ်ဆိုလို့ရှိရင်ဆက်ပြီးတော့အများကြီးပြောလို့ရတယ် So just think about this for a minute. If you're God or you're Moses and you're trying to think, how do I help these people? ဆိုတော့ဥမာခဏလေးရက်ပြီးတော့မှစဉ်းစားကြည့်ပါတကယ်လို့သင်ဟာဖျားဖြစ်ခဲ့ရင်ဒါမှမဟုတ်ရှင်သင်ကမောရှေဖြစ်နေမယ်ဆိုရှင်ဒီလိုလူတွေကိုငါတို့ဘယ်လိုမျိုးကူညီမလဲ How do I help them understand who God is and who they are? သူတို့တွေကိုဖျားကဘယ်လိုမျိုးဖျားဖြစ်တယ်လဲဆိုတဲ့ဟာကိုပြီးလို့ရှင်သူတို့ကဘယ်လိုလူမျိုးတွေဖြစ်တယ်လဲဆိုတဲ့ဟာသိအောင်နားလည်အောင်ဘယ်လိုကူညီပေးမလဲ You have to start at the beginning. ဆိုတော့ဟိုအစကနေစရမှာဖြစ်တယ် And that is where the book of Genesis comes in. ဆိုတော့အဲ့ဒီအချိန်မှာကဘာဦးကျန်းเนาะစာဆောင်ဟာစပြီးတော့မှအဲ့ဒီမှာဝင်လာဖြစ်တယ် Okay, so a title for the book of Genesisဆိုတော့ဘောနော်ဒီကဘာဦးကျန်းအတွက်ဘောနော်ခေါင်းစဉ်ကပါလဲဆိုရင် is the book of beginnings. ဆိုတော့ဘောနော်အရာအလုံးရဲ့အစအဦးဖြစ်တယ် God is going to have to take them all the way back to the beginning to explain to them who He is and how everything began. ဆိုတော့ဘုရားခင်ကသူတို့တွေကိုတကယ်နားလေသဘောပေါက်ဖို့ရတဲ့သူတို့ကိုဟိုးကဘာဦးရဲ့အစကိုပြန်လေပြီးမှဆွဲခေါ်သွားဖို့ရတဲ့ဖြစ်တဲ့ဆွဲခေါ်သွားရမယ်ဘုရားကဘလို့ဘုရားဖြစ်တယ်လေသူတို့တွေကဘသူတွေလဲဆိုတဲ့ဟာကိုနားလေဖို့အတွက် They don't have a proper understanding of this. ဘာလို့လဲဆိုတော့သူတို့စီမှာတကယ်ကိုနားလေအဲ့ဒီအရာနဲ့ပတ်သက်ပြီးတော့မှတင့်နားလေတဲ့အရေးတွေမရှိဘူး So He needs to show them who they are. ဆိုတော့ဒါကြောင့်မို့ဘုရားကသူတို့ကဘသူတွေဟာဘသူတွေဖြစ်တယ်လဲဆိုတဲ့ဟာပြဖို့ရတဲ့လိုအပ်တယ် Where they came from, ပြီးရင်သူတို့ဘယ်ကနေလာခဲ့တယ်လဲ how they got from where they were to where they are, ပြီးတော့မှသူတို့အရင်ရှိခဲ့တဲ့နေရာနေပြီးအခုရှိနေတဲ့နေရာကိုဘယ်လိုရောက်လာတယ်လဲ why He chose them, ပြီးတော့မှဘုရားခင်ကသူတို့ကိုဘာကြောင့်မလို့ရွေးချယ်ခဲ့တယ်လဲ how they ended up in slavery, ပြီးတော့မှသူတို့တွေဘယ်လိုမျိုးကျွန်ခံတဲ့ဘဝကိုရောက်ခဲ့ရတာလဲ who God is, ပြီးရှင်ဘုရားခင်ကဘယ်သူလဲဆိုတဲ့ဟာ and what He expects of them. ပြီးတော့မှဘုရားကသူတို့စီကနေဘယ်အရာကိုမျှော်လင့်တယ်လဲဆိုတဲ့ဟာ So God has to go to the very beginning and just explain how it all started. ဆိုအဲ့ဒီရတဲ့အလုံးကိုသူတို့တွေနားလည်ဖို့ရတဲ့ဘုရားခင်ဟိုးကဘာဦးရဲ့အစကိုပြန်လဲပြီးတော့မှသွားရတယ်ဖြစ်တယ် Okay, so in Genesis, you are going to get, like I said, it's the book of beginnings. ဆိုတော့ဘောနော်တမဒီကဘာဦးကျန်းထဲမှာဆိုလို့ရှိရင်တင်တို့တွေ့ရလိမ့်မယ်ကျွန်မပြောခဲ့သလိုပဲ
အရာအလုံးရဲ့အစဖြစ်တယ် We see the beginning of creation. ကျမတို့ဒီဖန်ဆင်းခြင်းအစကိုတွေ့ရမယ် The beginning of mankind. ပြီးတော့မှဒီလူသားမျိုးနွယ်တွေရဲ့အစကိုတွေ့ရမယ် The beginning of sin. ပြီးလို့ရှိရင်အပြစ်တရားရဲ့အစကိုတွေ့ရမယ် The beginning of the promise. ပြီးလို့ရှိရင်ဒီဂတိတော်ရဲ့အစကိုတွေ့ရမယ် The beginning of grace. ပြီးလို့ရှိရင်ဒီဂျေဇုတော်တရားဂျေဇုတရားရဲ့အစတွေ့ရမယ် The beginning of a nation. ပြီးလို့ရှိရင်ဒီတိုင်းနိုင်ငံတွေရဲ့အစတွေ့ရမယ် So I'm going to go back through some of those and explain how Genesis does that. ဆိုတော့ဘောနော်ဒီကဘာဦးချမ်းထဲမှာအဲ့ဒီအရာကိုဘယ်လိုဖော်ပြထားတယ်ဆိုတဲ့အရာကိုကျွန်မနည်းနည်းလေးနောက်ပြန်ပြီးတော့မှရှင်းပြမယ် But first, I want to help you again get in the minds of the Israelites. ဆိုတော့ဘောနော်ပြီးတော့မှတင်းတို့ကိုဘောနော်တင်းတို့ကိုနားလေဖွင့်ရအတွက်ကုညီနိုင်ဖွင့်ရအတွက်ပါသိစေချင်တယ်ဆိုတင်းရဲ့အတွေးထဲမှာအုံနောက်ထဲမှာဘောနော်ဒီဣသရေလလူမျိုးတွေကိုစဉ်းစားထားပါကြည့်ပါ And I want to help you see what are some of the questions that the book of Genesis answers. ဆိုတော့ဘောနော်ပြီးလို့ရှိရင်ဒီကဘာဦးချမ်းစာဆောင်ကအဲ့ဒီသူတို့အထဲမှာရှိနိုင်မဲ့မေကွန်းအချို့တွေကိုဘယ်လိုမျိုးဖြေကြားသွားပေးမလဲ Okay, the book of Genesis is answering where we came from. ဆိုတော့ဒီကဘာဦးချမ်းစာဆောင်ကိုဖတ်မယ်ဆိုလို့ရှိရင်အဲ့ဒီမှာအဖြေတွေ့မယ်ကျမတို့ဘယ်ရလာတယ်လဲ How we were created. ပြီးလို့ရှိရင်ဘယ်လိုမျိုးဖန်ဆင်းခြင်းခံခဲ့ရတယ်လဲ Who God is. ဒီဖယားခင်ကဘာသူဖြစ်တယ်လဲ Who man is. ပြီးလို့ရှိရင်လူသားတွေကဘာသူလဲ What is man's value in relation to other created things? ပြီးတော့မှတခြားဖန်ဆင်းခံတဲ့အရာတွေနဲ့ပေါ့နော်မတူတဲ့လူတွေရဲ့ဒီဖယားလူတွေရဲ့ဒီတန်ဖိုးကပါလဲ What went wrong? ပြီးလို့ရှိရင်ဘယ်လိုမျိုးမှားသွားတာလဲ Why is the world so bad? ပြီးလို့ရှိရင်ဒီကဘာကြီးကဘာကြောင့်မလို့တကယ်ကိုဆိုးဝါးနေတာလဲ How did the Israelites end up in slavery? ပြီးလို့ရှိရင်ဒီဣသရေလလူမျိုးတွေဟာဆိုလို့ရှိရင်ဒီအီဂျစ်မှာကျွန်အဖြစ်ဘယ်လိုမျိုးရောက်ရှိသွားတာလဲ How did they become a nation? ပြီးတော့မှသူတို့တွေကသူတို့ရဲ့ကိုယ်ပိုင်တိုင်းနိုင်ငံအနေနဲ့ဘယ်လိုမျိုးရရှိလာတာလဲ Who are their ancestors? ပြီးလို့ရှိရင်သူတို့ရဲ့ဒီနောက်ခံမျိုးဆက်တွေကဘယ်သူတွေလဲ Is God big enough to worship? ပြီးလို့ရှိရင်ဘုရားသခင်ကတကယ်ပဲအကိုးကွယ်ဖို့ရန်အတွက်ကြီးမြတ်သလား What does God value? ပြီးဘုရားသခင်ကဘယ်လိုဘာကိုတန်ဖိုးထားတယ်လဲ How will God take care of sin? ပြီးလို့ရှိရင်အဲ့ဒီအပြစ်တရားကိုဘုရားသခင်ကဘယ်လိုမျိုးကင်တွယ်ဖြေရှင်းမလဲ Okay, so I'm going to go back to that list of beginnings, and I'm just going to explain just a little bit about how Genesis talks about that. ဆိုတော့ဘောနော်ခုနကဒီအရာအလုံးတို့ရဲ့အစပေါ့နော်အဲ့ဒီဟာရဲ့ဒီ list လေးနည်းနည်းကိုကျွန်မပြန်သွားမယ်ပြီးတော့မှဒီကဘာဦးချမ်းစာဆောင်ကနေပြီးတော့မှဘယ်လိုမျိုးအဲ့ဒီဟာကိုရှင်းပြတယ်လဲဆိုတဲ့ဟာကိုပြပြမယ် And the reason it's important for us to slow down and look at this is so much of our worldview and our understanding is answered right here at the beginning of the Bible. ဆိုတော့ဒီအရာကိုသိဖို့ရန်အတွက်တိတ်အရေးကြီးတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီလောကအမြင်ဒီအရာအဖြစ်ပေါ့နော်ဒီမြင်နေတဲ့အရာဒီယဉ်ကျေးမှုတွေရဲ့အဲ့ဒီဟာတွေအားလုံးရဲ့အဖြေဟာဆိုလို့ရှိရင်ဒီတမန်ကျမ်းစာထဲမှာရှိနေတယ် Okay, so first of all, the fact that we get the beginning of creation. ဆိုတော့ဥမာပထမအဦးဆုံးအနေနဲ့ဒီကျွန်တော်တို့သိရဒီအမှန်တရားဒီအရာအားလုံးရဲ့အစဖန်ဆင်းခြင်း This is incredibly important to our worldview. ဆိုတော့ကျွန်တော်တို့ရဲ့ဒီဖန်ဆင်းခြင်းဒီအကြောင်းအရာကိုသိဖို့အတွက်ကျွန်တော်တို့ရဲ့လောကအမြင်အပြင်ကြည့်မယ်ဆိုဒီຢာကတကယ့်ကိုမယုံနိုင်အောင်ထူးဆန်းတယ် We talked about this when we did the overview. ဆိုတော့ကျွန်တော်တို့ဒီခြုံငုံလေးလာချင်းအကြောင်းပြောသွားတဲ့ခါတော့ပြောခဲ့တယ်ဒီຢာနဲ့ But we have a relational God. ကျွန်တော်တို့စီမှာတကယ့်ကိုဒီပေါင်းနေမိတ်ဖွဲ့လို့ရဖျားရှိတယ် Who is good. တကယ်ကိုကောင်းမြတ်တဲ့ဖျား And who brings everything into existence by a word of his mouth. ပြီးလို့ရှိရင်ဒီရှိနေတဲ့အရာတွေအားလုံးကိုသူရင်ထုံတစ်ခုနဲ့ကနေပြီးတော့မှုဆိုချမ်းတဲ့အရာအားလုံးကိုတည်ရှိစေတဲ့သူ And so already, just like in the first sentence or two in Genesis, we have a whole worldview and understanding about where we came from. ဆိုတော့ဘောနော်ဒီကမ္ဘာဦးကျန်းဘောနော်ဒီကြောင့်ဖတ်လိုက်ရင်ပဲကျွန်တော်တို့ဒီဘောနော်အရာကိုတွေးမြင်နိုင်မယ်ကျွန်တော်တို့ဘယ်ကလာတယ်လဲဘယ်လိုဖြစ်လာတယ်လဲ And that's very different than the way your non-Christian friends view where the world came from. ဒါပေမဲ့နော်ဒီအရာကျွန်တော်တို့သိနားလေတဲ့ဒီအမြင်နဲ့သိဥမာတက်မှာတငယ်ချင်းဗုဒ္ဓဘာသာတငယ်ချင်းရှိရဆိုရင်သူတို့နားလေတဲ့သူတို့ရဲ့လောကအမြင်ကတိတ်ကိုကွာခြားတယ် Okay, so it's super important to understand the Christian worldview about how creation came to be.
ဒါကြောင့်မလို့ကျွန်တော်ကျမတို့ယုံကြည်သူတွေအနေနဲ့တကယ်ပဲယုံကြည်သူတွေအနေနဲ့ဒီကျွန်တော်ကျမတို့ဘယ်ကလာခဲ့တယ်လဲဒီဖန်ဆင်းခြင်းကဘယ်လိုဖြစ်လာခဲ့တယ်လဲဆိုတဲ့ဒီလောကဒီအရာကိုမြင်သိမြင်ဖို့ရတဲ့အရေးကြီးတယ်the beginning of mankind ပြီးလို့ရှိရင်ဒီလူသားတွေဖြစ်လာခြင်းလူသားများရဲ့အစThis is so important because to understand where we came from, that we came from a loving and good and relational God. So to get nale point and tomorrow had to go back to Timit and a piece on Biro Mat, tomorrow go chit a payas again tomorrow like it is drown nale. And that human beings alone are created in the image of God. Biro Mati, Luda Mune to Kuteno, Luda the Kuteka Tani, the child of Pansin can win a long walk of Matubene, Webiani, that forms our worldview. Eddie, I got to know tomorrow. Because what that tells us is that every human being has infinite value. Babylon so any yaga to know tomorrow go banyum piani the leba pioni the less solution luri a colon no luri along had a cabe matuni tambo sheet or to repeat this how you every human being, Christian or not, has value. So young to create pity say my pity say luda dying at tamushi and that is what sets us apart from the rest of creation. So any to cook out talent, you know, tomato go to child of pansing can do it, way today. And if we begin to understand the value that human beings have, it will affect the way we live. So tomorrow the gebe lu hatamushi de piaking atamushi so the pansentare so yaw gebe tipi on nale the genale me solution tomorrow nisim what if we believe that every human being is made in the image of God, we're not going to sell our brother or sister into slavery. So gebe tomorrow gabono ludaranga luri ha solution payaye drane ni pansentin kayare so yago the ge yongji solution kuye mangma we aren't going to abuse or oppress them because we see their value. It gives us a reason to take care of and to value the poor. So Piroma the machine that non chare to go young people and it gives us a reason not to leave people dying in the streets. Piroma tomorrow go the lamo maduli the time everything because the Christian worldview says human life matters and has value. Babylon less tomorrow create the worldview the Aminga Babylon solution, Ludarai, Payapon, and Pansentin Kayadra, Ludaranga, Tambushi. And again, we get this idea just right at the beginning of the Bible. So Robona deep the Gabaujansa point be a palagrea, Sama Gregugati, but so much of our worldview and our understanding actually comes from just the first 3 chapters of Genesis. So the gave it to Marity, and me monologai, and me timid Alomati solution about Uja, don't Kanji don't go palai in our Tema Alom So not only do we see where mankind came from, we also see where sin came from. So Robona Luda having any latales, Yagobemina Mobu, the Apitiaga, Begani latales, Yagulet. We see that as a result of the choice that Adam and Eve made to disobey God, that sin came into the world. So tomorrow 3 day, Arane Ewaye, the Manakam Puya, the Yuiche Chinta, the Aptitia Winyalare. We get an explanation of how a good God created a good world, but we messed it up. So Robona, Anima, the tomorrow Balu Biolation solution. The gave a come the Piaga, the gave a come on a Yarigo Pansing headed, I will mention no do Dariga, Yarigo, just see. And it gives us the beginning, at least, of an understanding of why we see so many bad things happening around us. Tomorrow go together, Nale and Puya, Jumpy, the Yavaso, Pajamlo, Yoku, the Gabajiga, Suyun, the Lepes, Sini the Le. It's not because God is doing this to us, it's a result of the choices we have made. So Eddie Yari, just see you unit a Yariga, Pianki looked at Yamo, Eddie Yaga, tomorrow Ludari, Yuiche, Mujam, Pilare, to the Amuri. And we get the beginning of a promise.
ပြီးတော့မှကျွန်တော်တို့ဒီဂတိတော်ရဲ့အစပေါ့နော်ဟိုလေတွေ့ရမယ် Right at the beginning, right after Adam and Eve messed up, God promises to send someone to fix what they messed up. ဆိုတော့ပေါ့နော်ဒီအဲ့ကဘာဦးအစမှာအာရနဲ့အေဝစတင်ပြီးတော့မှဒီအပြစ်လုပ်တဲ့အခါမှာပေါ့နော်ဘုရားသခင်ကတနေ့ကြောက်လို့ရှိရင်သူစုံတရားကိုဆေလွတ်မယ်ဆိုတဲ့ဂတိတော်ပေးခဲ့တယ် We see the beginning of grace. ပြီးတော့မှဒီဂျေဇုတရားဘုရားသခင်ဂျေဇုတရားရဲ့အစကိုလည်းတွေ့ရမယ် Because as soon as sin comes into the world, things are messed up. ဆိုတော့ဘောနော်ဘာဖြစ်လို့လဲဆိုအပြစ်တရားစဝင်လာတာနဲ့တင်ဆက်ချင်းမှတင်ဒီကဘာကြီးကစတင်ပြီးတော့ပျက်စီးလို့ယွန်းလာတယ် And so we see God continuously offering grace to his people. ဆိုတော့ကျွန်တော်တို့ဗာတွေ့ရမှာဆိုဘုရားသခင်ကအစင်ဆက်မပြတ်သူ့ရဲ့ဂျေဇုကရုဏာနဲ့ကျွန်တော်တို့ကိုသူ့ရဲ့ဂျေဇုကရုဏာတွေပေးနေတယ်ဆိုဟောတွေ့ရမယ် And we see the beginning of a nation. ပြီးတော့မှဘောနော်ဒီတိုင်းနိုင်ငံတွေဖြစ်လာခြင်းအစကိုလည်းတွေ့ရမယ် And obviously this would have been important to the Israelites to understand where they came from. ဆိုတော့ကျွန်မတင်တယ်တကယ်ကိုမြင်မြင်သာသာပါပဲနော်ဒီဣသရေလလူမျိုးတွေအတွက်လည်းဒီအရာကိုနားလည်ဖွင့်ရတဲ့အရေးကြီးခဲ့တယ် But it's important for us to understand so we understand how the story of the Bible is going to unfold. ဆိုတော့ကျွန်တော်တို့အတွက်လည်းဒီအရာကိုနားလည်ဖွင့်ရတဲ့အရေးကြီးတယ်ဒါမှသာလေဒီတမန်ကျမ်းစာထဲမှာရှိတဲ့အရာတွေအကြောင်းအရာတွေအားလုံးဟာတစ်ခုနဲ့တစ်ခုဘယ်လိုမျိုးဆက်ဆက်နေတယ်လဲဆိုတဲ့ဟာကိုသိမှာဖြစ်တယ် Why did God choose Israel? What is his plan? How is he going to use them to bring his promise? ဆိုတော့ဘုရားသခင်ကဘာကြောင့်မလို့ဒီဣသရေလလူမျိုးတွေကိုကြွေးချယ်ခဲ့တာလဲသူရဲ့ဒီသူတို့တွေအတွက်ဘုရားထားရှိထားတဲ့ရည်ရွယ်ချက်ကဘာလဲဆိုတဲ့ Okay, so Genesis starts to help us understand all of this. ဆိုတော့ဘောနော်ဒီကဘာဦးကျမ်းမှာဘောနော်အဲ့ဒီကျွန်တော်တို့ကိုပို့ပြီးအဲ့ဒီအရာနဲ့ပတ်သက်ပြီးနားလည်နိုင်ဖွင့်အတွက်ကူညီပေးတယ် Okay, so I'm only helping you with the big picture of the book. ဆိုတော့ကျွန်မအခုသင်တို့ကိုဒီစာဆောင်ရဲ့ဒီအကျယ်ကျုပ်ကိုပဲပေါ့နော်ခြုံငုံလေ့လာခြင်းသဘောတရားကိုပဲနည်းနည်းလေးကူညီပေးတာဖြစ်တယ် But I hope this helps you get excited about reading it for yourself and feel less confused. ဆိုတော့ဒါပေမဲ့ကျွန်မရဲ့ပေါ့နော်ရွေးချက်ကဘာလဲဆိုရှင်ဒီအရာအပြင်တင်ကိုယ်တိုင်ပေါ့နော်ဖတ်ရှုတဲ့အခါမှာပို့ပြီးတော့မှရှင်းရှင်းလင်းလင်းနားလည်နိုင်အောင်ပြီးလို့ရှိရင်ပေါ့နော်ရှုပ်ထွေးမှုတွေမရှိတော့အောင်ပို့ပြီးတော့မှစိတ်လှုပ်ရှားအောင် Okay, so I told you for every book I'm going to give you this list. So if you have your notes, I'm going to give you something to write down for God's redemptive plan. ဆိုတော့ဘောနော်ကျွန်မတင်တို့ကိုပြောခဲ့တဲ့စာဆောင်တိုင်းအတွက်ကျွန်မဒီຢာတွေပေးမယ်လို့ဥမာတင်မှာမဆွေရေးဖို့ရအတွက်စာအုပ်နဲ့ဘောပန်ရှိတယ်ဆိုလို့ရှိရင်ဒါခြိုက်ရေးပါ Okay, usually I'll give it to you in a sentence or two. ဆိုတော့ဘောနော်ပုံမှန်အဖြစ်ဆိုလို့ရှိရင်ကျွန်မတင်တို့ကိုတဲ့တကြောင်ဝင်တကြောင်အနေနဲ့ပေးမယ် But with Genesis there's too much. ဆိုတော့ဒါပေမဲ့ကဘာဦးကျမ်းမှာဆိုလို့ရှိရင်အများကြီးပဲရှိတယ် So honestly, under God's redemptive plan, that whole list I just gave you about the beginning of creation, the beginning of sin, ဘောနော်what is that the list I gave them of Yeah. the beginnings. yeah it is the No, the beginning of creation, beginning of man, beginning of sin. ကျွန်မအစပြောခဲ့တယ်ပေါ့နော်ဒီအပြစ်တရားရဲ့အစလူသားရဲ့အစပြီးလို့ရှိရင်တိုင်းနိုင်ငံတွေအစအဲ့ဒီ list တွေအကုန်လုံးဟာဆိုလို့ရှိရင် All of that is pointing to God's redemptive plan. so အဲ့ဒီအရာတွေအဲ့ဒီ list တွေအကုန်လုံးဟာဆိုလို့ရှိရင်ဘုရားသခင်ရဲ့ပြန်လဲရွေးနှုတ်ခြင်းဂတိတော်ကိုညွှန်ပြနေတယ် It'll make more sense as we go along, but that's how the redemptive plan starts to unfold. ဆိုတော့ပေါ့နော်ကျမတို့ဆက်ပြီးတော့မှလေ့လာသွားတဲ့အခါမှာအဲ့ဒီအရာတွေကိုပို့ပြီးတော့မှနားလည်လာလိမ့်မယ်ဒါပေမဲ့အဲ့ဒီဟာဆိုလို့ရှိရင်ဘုရားသခင်ပြန်လဲရွေးနှုတ်ခြင်းဂတိတော်ကိုပေါ့နော်ရောက်ရှိလာဖို့ရအတွက်တစ်ခုနဲ့တစ်ခုဆက်ဆက်နေတယ်ဆိုရအောင်တွေ့ရမယ် So don't worry too much if you feel like you don't quite understand. It will be I'll continue to explain it as we go book by book. ဆိုတော့ဥမာတင်ကအိုးဘာပြောနေလဲမသိဘူးသိမတဲကွဲဘူးနည်းနည်းရှုပ်တယ်ဆိုလို့ရှိရင်မစိုးရိမ်ပါနဲ့ကျမတို့ပေါ့နော်ဆက်ပြီးတော့မှသွားတဲ့အခါမှာပို့ပြီးတော့မှရှင်းပြပါမယ် Okay, so for God's character and nature, ဘုရားသခင်ရဲ့ဖြစ်ခြင်းဘုရားရဲ့သဘောတဘာဝ we see that God is good. ကျမတို့တွေ့ရတယ်ဘုရားသခင်ကကောင်းမြတ်တဲ့ဘုရားဖြစ်တယ် Now, let me help you with those 3 questions so you know what I'm looking for. ဆိုတော့ဘောနော်ခုနကပြောခဲ့တဲ့ဒီမေခွန်း3ခုနဲ့ပတ်သက်ပြီးတော့မှကျမကူညီပြစေဒါမှတာလင်ကျမဘာဆိုလိုတာလဲဆိုတဲ့ဟာကိုတင်တို့နားလည်မှာဖြစ်တယ် So first question, where do we see this in the Bible? ဆိုတော့ပထမဆုံးမေခွန်းအနေနဲ့ကျမတို့ကဘုရားကကောင်းမြတ်တဲ့ဆိုတဲ့အရာကိုတမန်ကျမ်းစာရဲ့ဘယ်နေရာမှာတွေ့ရတယ်လဲ Right there in the first chapter of Genesis. ပထမဆုံးကဘာဦးကျမ်းခန်းကြီး1မှာတင်စတယ်
Every time after God created, the Bible says he looked and he saw that it was good. ဘုရားသခင်ကသူ့ရဲ့ဖန်ဆင်းခြင်းတစ်ခုပြီးတစ်ခုပြီးတိုင်းမှာဆိုရှင်သူကကြည့်ပြီးတော့မှကောင်းတယ်လို့ပြောခဲ့တယ် So we're seeing that this good creation is a reflection of a good God. ဆိုတော့ကျမတို့ဗာတွေ့ရမလဲဆိုဒီကောင်းတကယ်ကိုကောင်းမွန်တဲ့ဖန်ဆင်းခံထားရတဲ့ဖန်ဆင်းခံအရာတွေဟာဆိုလို့ရှိရင်ကောင်းမြတ်တဲ့ဘုရားကိုပြန်ပြီးတော့မှညွှန်ပြနေတယ် Okay, so then we want to ask, why is it important that God is good? ဆိုတော့ဘောနော်ပြီးလို့ရှိရင်ဒုတိယမေးခွန်းအနေနဲ့ကျွန်တော်တို့မေးမယ်ဘုရားသခင်ကောင်းမြတ်တဲ့ဆွေရအောင်သိဖွင့်ရတော့ဘာကြောင့်အရေးကြီးတာလဲ Think about this for a moment. The understanding that he is good is the foundation for everything. ဆိုတော့ခဏလေးချိန်ယူပြီးတော့မှစဉ်းစားကြည့်ပါဘုရားသခင်ကကောင်းမြတ်တဲ့ဘုရားဖြစ်တဲ့ဆွေရအောင်သိခြင်းဟာဆိုရှင်အရာအလုံးရဲ့အခြေခံအုတ်မြစ်ဖြစ်တယ် What was the lie that Satan whispered to Eve? ဆိုတော့ဘောနော်စာတန်ကနေပြီးတော့မှအေဝါကိုဒီတိုးလေးဖြင်းချင်းစွာနဲ့ပြောတဲ့အလိညာစကားကပါလေ Basically, what he was saying is, if God was really good, wouldn't he give this to you? ဆိုတော့တေချာပြောမယ်ဆိုလို့ရှိရင်သူပြောတဲ့ဟာကပေါ့နော်ဘုရားခင်ကတကယ်ပဲကောင်းမြတ်တယ်ဆိုလို့ရှိရင်ဒါနေ့ကိုမပေးပဲနေပါမလား Maybe he's not good. ဒါမှမဟုတ် तू ကကောင်းမြတ်တဲ့ဘုရားမဟုတ်ဘူးနေမှာ Maybe you can't trust him. ဒါမှမဟုတ် तू နေသူ့ယုံကြည်လို့မရဘူးထင်တယ် Maybe if you want good things, you should get it yourself. ဥမာနေကောင်းတဲ့အရာကိုလိုချင်နေဆိုရင်ကိုယ်ရင်ယူမှဖြစ်မယ် But if we have at the core of our beliefs that we know our God is good, ဆိုတော့ဘောနော်ဒါပေမဲ့ကျမတို့စီမှာဒီကျမတို့ယုံကြည်တဲ့ဘုရားခင်ကကောင်းမြတ်တဲ့ဘုရားဖြစ်တဲ့ဆွေရောက်ကိုယ့်ရဲ့အထက်မှာတကယ်သိရဆိုရင် then when hard things happen, တကယ်လို့ခက်ခဲတဲ့အခြေအနေတွေကြုံတွေ့လာတဲ့ when suffering is all around us, ပြင်းပြတဲ့နှိမ့်ဆက်ခြင်းတွေကကျမတို့ရဲ့ဘေးပေါက်လေးမှာဝန်းရံနေတဲ့အခါ we can stand firm, ကျမတို့မမနဲ့ရက်နိုင်မယ် saying, I don't understand what's happening, ရက်ပြီးတော့မှဘာတွေဖြစ်ပျက်နေတယ်လဲဆိုရအောင်ငါနားမလဲဘူး but I do know you're good. ဒါပေမဲ့ငါဘုရားခင်တင်ကကောင်းမြတ်တဲ့ဘုရားဖြစ်တဲ့ဆိုရအောင်ကျွန်တော်သိတယ် So it is so important for us to understand that God is good. ဒါကြောင့်မလို့ဘုရားခင်ကတကယ်ပဲကောင်းမြတ်တဲ့ဘုရားဖြစ်တဲ့ဆိုရအောင်ကိုသိဖို့ရန်အတွက်နားလည်ဖို့ရန်အတွက်သိအရေးကြီးတယ် And then this part you have to do on your own. How have you seen his goodness in your own life? ကဲတတိယမေခွန်းကတော့တင်ကိုယ်တိုင်တင်ဟန်တဲ့တင်ကိုလောက်ရမှာဖြစ်တယ်တင်ရဲ့ဘဝထဲမှာတင်ရဲ့အသက်တာထဲမှာဘုရားသခင်ကကောင်းမြတ်တဲ့ဘုရားဖြစ်တဲ့ဆိုရအောင်ဘယ်လိုမျိုးမြင်တွေ့ခဲ့ရပြီလဲ So then in your own devotion, this is where you work it into your life. Write down ways that you have seen God's goodness in your own life. ဆိုတော့ဒီဟာတင်အပိုင်းဖြစ်သွားပြီတင်ရဲ့ကိုယ်ပိုင်ဘုရားနဲ့တင်တဲ့တွင်ဦးတဲ့အချိန်ယူတဲ့အခါမှာတော့ကောင်းတင်ကိုယ်တိုင်ချရေးပါတင်ဘဝထဲမှာဘုရားသခင်ကောင်းမြတ်တဲ့ဆိုရအောင်ဘယ်လိုမျိုးမြင်တွေ့ခဲ့တယ်လဲ Okay, and then lastly, we will talk about a timeless truth. ဆိုတော့နောက်ဆုံးအနေနဲ့ကျမတို့ဒီအချိန်အကန့်အသတ်မရှိမှန်ကန်သောတမန်တရားဆိုတဲ့ဟာကိုပြောမယ် Okay, I'm going to read the whole thing in English, then if you can't translate it in one sentence, I'll break it up, okay? Okay. All right. Mankind is made in the image of God, which means we all have a God-given value and dignity. ဆိုတော့ဘောနော်ဒီလူတွေဟာဆိုလို့ရှိရင်ဖယားခင်ရဲ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းခြင်းခံရတော်သူများဖြစ်တယ်အဲ့ဒီရဲ့အတိတ်ပဲဆိုလို့ချင်းကပါလဲဆိုလို့ရှိရင်ဖယားခင်ပေးထားတဲ့လူသားတိုင်းမှာဖယားပေးထားတဲ့တူညီသောတန်ဖိုးရှိတယ် And this understanding affects how we treat others and how we treat ourselves. So အဲ့ဒီအရာကိုသိနားလည်ခြင်းဟာဆိုလို့ရှိရင်ကျမတို့မိမိကိုယ်ကိုမိမိပြုမှုတဲ့အခြေအနေတော့ပြုမှုခြင်းတော့ကောင်းတပါးသူတွေကိုဘယ်လိုဆက်ဆံတယ်လဲဘယ်လိုမျိုးပြုမှုတယ်လဲဆိုတဲ့အရာကိုတွားပြီးတော့အကျိုးသက်ရောက်မှာဖြစ်တယ် So now I want you to take time and sit with this truth. ဆိုတော့အခုသင်တို့ကိုကျမဒီတမန်ကန်နဲ့ဒီတမန်တရားနဲ့သင်တို့ကိုရှိစေချင်တယ် Ask yourself, how does this rebuke me? ဆိုတော့ဘောနော်ပြီးတော့မှဒီဟာကြည့်ပြီးတော့မှကိုမေးကြည့်ပါဒီဟာကငါ့ကိုဘယ်လိုမျိုးငါအတွက်ဘယ်လိုမျိုးငါ့ရဲ့အပြစ်တွေဒါမှမဟုတ်ရှင်ငါ့ရဲ့ဘယ်လိုမျိုးဖော်ပြနေတယ်လဲ For example, how am I treating the people in my life that are difficult? ဆိုတော့ဥပမာပြောမယ်ဆိုရှင်ငါရဲ့ဘဝထဲမှာဆက်ဆံရခက်တဲ့သူတွေသူတို့တွေကိုငါဘယ်လိုမျိုးပေါင်းသင်းဆက်ဆံရခက်တဲ့သူတွေကိုငါဘယ်လိုမျိုးပြုမှုဆက်ဆံတယ်လဲ Or how am I treating people who are different than me? ဥပမာပြီးငါနဲ့မတူဘဲနဲ့နည်းနည်းကွဲနေတဲ့သူနည်းနည်းထူးဆန်းနေတဲ့သူတွေကိုငါဘယ်လိုမျိုးဆက်ဆံတယ်လဲ Am I treating them with the same value and honor that I either treat myself or my family? ဆိုဥပမာအဲ့ဒီလိုလူတွေကိုငါဆက်ဆံတယ်လို့ငါရဲ့မိသားစုကိုဆက်ဆံတယ်လို့တူညီတဲ့တန်ဖိုးနဲ့ငါသူတို့ကိုဆက်ဆံတယ်လား If we're not, then we are not honoring God in the way we treat
someone who's made in his own image. ဆိုတော့ဥမာကိုကအဲ့လိုမျိုးတူညီစွာနဲ့မဆက်ဆံဘူးဆိုလို့ရှိရင်ကျွန်တော်ကျမတို့ကိုဖန်ဆင်းထားတဲ့ဖခင်ကိုကျွန်တော်ကျမတို့ဂုဏ်ပြုရဒီဟိုမရောက်ဘူးနော် So let the word of God rebuke you. ဆိုတော့ဖခင်ရဲ့နှုတ်ကပတ်တော်ဖခင်ရဲ့တမန်တရားကိုတင်းရဲ့အထဲမှာရှင်းစေပြီးတော့မှအဲ့ဒီຢာကနေတင်းရဲ့အပြစ်ကိုဖော်ပြပါစေ And then let the word of God heal you. ပြီးတော့မှဖခင်ရဲ့နှုတ်ကပတ်တော်တမန်တရားကိုတင်းရဲ့အထဲမှာတကယ်ပဲတင်းရဲ့နှလုံးသားထဲမှာအနာငြိမ်းစေဖို့အတွက်အကူအညီစေပါ So we can ask ourselves, how does this truth heal me? ဆိုတော့ဥမာပြဒီအမှန်တရားဒီအမှန်ကန်တဲ့ဒီတမန်တရားငါ့ကိုဘယ်လိုမျိုးလူငင်းလွတ်ချင်းပေးတယ်လဲဘယ်လိုမျိုးငါ့ရဲ့နှလုံးသားကိုငါ့ရဲ့အနာကိုငြိမ်းစေတယ်လဲ Now I know that I am made in the image of God. ဆိုအခုငါသိပြီငါကဖခင်ရဲ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းခြင်းခံရတဲ့သူဖြစ်တယ် And that how I allow other people to treat me matters. ဆိုတော့အဲ့ဒီဟာပါဆိုရှင်တပတ်သူတွေငါ့ကိုဘယ်လိုမျိုးပြုမှုဆက်ဆံနေတယ်လဲဆိုတဲ့အရာပေါ်မှာရေးကြည့်တယ် Because I matter and I am valuable to God. ဘာဖြစ်လို့ဆိုငါဟာတန်ဖိုးရှိတယ်ပြီးတော့မှငါဘုရားသခင်အတွက်တန်ဖိုးရှိတော်သူဖြစ်တယ် Let that heal you. အဲ့ဒီအရာကတင့်ကိုလွတ်ငြိမ်းခြင်းပေးပါစေလွတ်ခြင်းပေးပါစေ And then how does this truth equip us? ပြီးတော့မှဒီမှန်ကန်တဲ့ဒီဓမ္မတရားကတင့်ကိုဘယ်လိုမျိုးကရိယာတစားပလာအနေနဲ့တက်ဆင်ပေးတယ်လဲ Now we can move out in love, loving God's good creation. ပြီးတော့မှအခုဒီအရာကိုသိချင်အပြင်ဒီအရာနဲ့အတူတခြားသူတွေကိုလည်းဖခင်ချစ်ခြင်းမေတ္တာနဲ့ဆက်ဆံနိုင်မယ် And let it affect the way we treat other people. ပြီးတော့မှကျမတို့ဒီတခြားသူတွေကိုဘယ်လိုမျိုးဆက်ဆံတယ်လဲဘယ်လိုမျိုးဆက်ဆံတယ်လဲဆိုတဲ့အရာကိုဆက်ဆံခြင်းအပြင်ဖခင်ကိုပြန်လဲရောင်ပြဟပ်ပါစေ So that's just an example of how you can take a truth like that and work it in a little deeper. So ဒီဟာကျမဥပမာလေးပဲပေးတာဖြစ်တယ်ဒီအကန့်အသတ်မရှိမှန်ကန်တဲ့ဒီတမန်တရားကိုယူပြီးတော့မှအဲ့ဒီမိကွန်းလေးတွေဖြည့်ပြီးတော့မှကိုယ့်ရဲ့အသက်တာထဲမှာတကယ်ပဲလက်တွေ့လက်ရှောက်အသက်ရှင်ဖို့ရတဲ့ဖြစ်တယ် There's so much more to tell you about where the strength comes to do that and how do we actually live it out, but we'll get to that as the Bible unfolds. ဆိုတော့ဘောနော်ဒီအဲ့မှာဆိုလို့ရှိရင်တကယ်ပဲကျမတို့လေ့လာစရာတွေအများကြီးရှိတယ်။အိုးအဲ့လိုမျိုးလုပ်ဖို့ရအတွက်ငါ့ကိုဘယ်လိုမျိုးလုပ်နိုင်မလဲဘယ်လိုမျိုးအဖြစ်လုပ်နိုင်မလဲဘယ်သူကခွန်အားပေးမလဲဆိုတော့အဲ့ဒီအရာတွေကိုနောက်ပိုင်းကျမတို့ဆက်ပြီးတော့မှလေ့လာသွားတဲ့အခါမှာပြပြပါမယ် But for now, I think I've given you enough to think about. ဆိုတော့အခုတော့သင်တို့ကိုယ်ပိုင်အချိန်မှာစဉ်းစားဖို့ရအတွက်ကျမလုံလုံလောက်ပေးခဲ့ပြီးပြီလို့ထင်တယ် Okay, please don't get overwhelmed by this. ဒီအရာအဖြစ်အရင်ကြည့်ကိုနော်အရင်များတာပဲဆိုပြီးတော့မှအဲ့လိုမျိုးမဖြစ်ပါနဲ့ I don't think every book will be this long. ဆိုတော့စာဆောင်တိုင်းမှာဒီလောက်တိကျမှာမဟုတ်ပါဘူး It's just that Genesis is so foundational for everything else. ဆိုတော့ဒီမှာနည်းနည်းလေးအချိန်ပိုကြာသွားတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကဘာဦးကျန်းဟာဆိုလို့ရှိရင်တခြားသောအရာတွေအားလုံးရှေ့ဆက်ဖို့ရအတွက်အဓိကအခြေခံအုံမြစ်ဖြစ်တဲ့အတွက် Okay, so thank you so much for joining us. Please take time this week. If you can do this with a group, even better. But if nothing else, take some time in your own personal devotional time with God. ဆိုတော့ဘောနော်အားလုံးကိုကျေးဇူးတင်တယ်တကယ်ပဲဘောနော်ကျေးဇူးပြုရဘောနော်ဒီဟာကိုအချိန်ယူပြီးတော့မှလုပ်ပါဥမာအဖြစ်တင်ရဲ့အဖွဲ့နော်တင်တို့ဒီတမန်ကျစာအတူတူလေ့လာတဲ့အဖွဲ့တွေနဲ့အတူတူလုပ်နိုင်မယ်ဆိုရင်ပို့ပြီးတော့ကောင်းတယ်ဒါမှမဟုတ်တင်မှာအဖွဲ့မရှိဘူးတင်ဟာတယောက်တည်းဆိုလို့ရှိရင်လည်းတကယ်ပဲတီးရတီးတဲ့အချိန်ပေးပြီးတော့မှကိုယ့်ရဲ့အသက်တာတွေမှာလက်လျှောက်အသက်ရှင်နိုင်ဖို့ရန်အတွက်အချိန်ယူကြပါ Okay, thanks so much. ကျေးဇူးအများကြီးတင်ပါတယ် Okay. That's good. Thank you. I